ู้ขาวเนี่ยมาพาชีเลยกูลงไหนนะชีเชชินตาเราเลยกูฟลอซ่าใหญ่ชนะเชชินซ่าใหญ่เลยมาเชื่อแต่งับงาคอนฟิเดนซ์ไม่ใช่หรอมาทีนี้จีอมวยเดียวเจ้าเดียวแต่จีมาวันไม่อะไรมาลงเนี่ยไปหาพี่พี่สาวไปเลยจีอ๋อเลยสูเลยอะไรไม่เหม็นละวะอะไรทีนี้ไปแต่นักสกุลในปีว่าบ้าไปอะไรแต่นักสกุลในปีเรื่องจามากูได้ยี่ชีเอลุทเนี่ยยาเรียยี่ไม่จีเอาไปเนี่ยเพราะว่าโตเตปูเตปูพี่ว่าที่เอาแต่ดีแลนด์อยู่ตีลาเลยปะอะไรแต่แต่เงี้ยเนี่ยมองในเงี้ยมาเลยเนี่ยตัวแต่นักสกุลเนี่ยอยู่ซีเนียมาเตียวเย่เพราะว่าเต็งยันซาเลยพี่ว่าไม่ใช่มันในโรงว่าไม่ยาเรียวแต่เงี้ยเลยเนี่ยจูพี่ว่าตีเนียงล้ออะไรดีพี่ว่าลงเลยด้วยปะปัตมาเช็คการอลีซีเอรานี่ยงทัชเนี่ยตัวเรียด้วยปะเนี่ยตอนเป็นอะไรตัวลูกตะคุกตาลงเนี่ยพาลูกลงนี่เลยสุดเลยเขาติดพี่ยอมมาด้วยมีอยู่ก่อนเนาะตะคุกลงนี่เนี่ยอะไรตัวแค่แค่อาชีลาไปส่วนเนี่ยอะไรตัวแต่ช้าอายุยาวแน่นี่เนี่ยซาตาตะคุกซาไลด่ารูปยังพงตงน่ารูปเลยเล่าเด็กบ่เนาะลูกลงนี่เนี่ยยังน่ารูปพงตงมีเยอะส่วนเฟซบุ๊กเดวินมีไลด์เลยส่วนเอางาเท้ามาลูกจริงงาเฟซบุ๊กเดวินไลด่าไปอะลูกเลยด้วยอะลูกส่วนอะไรตัวน่าไปใจกูจังกูบูบี้เออตีลาเลยไหมเว้ยเช่นสวยเลยเช่นเนี่ยบูบี้เออเปลี่ยนลานายมาเลยไหมแล้วแม่เนี่ยชี้เกเรอะชาปอนะอะดาอะเลอินฟอร์เมชั่นนี่น่าท่องน่ะปะไอ้ตัวอะเลอะกงลงอูอัปเปจินน่ะกะดิอินฟอร์เมชั่นโซราบาเลลีลาลีลาปิวายนี่ไดอินฟอร์เมชั่นโกน่าท่องเมียวิซิวัลไลซ์ลุบไปบาโลอะเลไตท้วนจิมมาเดนัมเบอร์3ชักกะรอบาเลโซรอเบโลรูเดเมพิเปเบโลเมียวอะลีเจนตะคูเปพิเปโกเนตัดปิรอตะเกกูเปียวชินเนฮาเมียวเวพันติบาโกเนอะอะสินปีเดอะยาเวพันติบาโลอะเลอะเจเมจิมมาเดอะยังอะเล31 days challenge day บาเดอะกงลงเนอะอะตูตูลุบผิดเดโซยินเนตะชู่เยอะซะซะจิมมารอซะအကျင့်ရက်ဒီမှာတို့အလေးချင်းအများကြီးအကုန်လုံးတို့လုံနိုင်သွားတယ်ဆေးပေါ့ဒါပေမဲ့ကြာလာတဲ့ခါကျတော့ကိုယ်ဝင်ပြီးပြီးတော့မလုံးဝမလုံနိုင်တာမျိုးတွေဖြစ်လာတယ်ပေါ့အဲ့လိုတော့ motivation မှာတော့ internal နဲ့ external ဆိုတာရှိတယ် external ဆိုတာဒီပြင်ပအရာတွေကနေရတဲ့ဟာမျိုးပေါ့ဥပမာကိုယ်ဝေးကြခြင်းလဲဆိုရင်ဘာလို့ဝေးကြခြင်းလဲတခြားလူတွေကကိုယ်ဟဲ့နေပိမိန်လေးလှလိုက်တာအဲ့လိုမျိုးပြောစေခြင်းလို့ဝေးချတဲ့သူရှိတယ်ဒါမှမဟုတ်ကိုယ်တိုင်ကကျမ်းမာတဲ့နီးလန်းတွေကို lifestyle တွေကိုလိုက်နာတာသဘောကျလို့လုပ်တဲ့သူဆိုတာရှိတယ်နောက်ပိုင်းကျရင်ကိုတကယ်နှစ်သက်တဲ့ကိုနဲ့အစဉ်ပြေမဲ့ routine မျိုးပဲရှာပြီးတော့ဖန်တီးပါလို့အလေအကြံပေးချင်ပါတယ်။နောက်တစ်ချက်ကတော့အရာရာကိုလက်ခံပြီးတော့ကြောဖြတ်တာပါ။အဲ့ဒါကိုတော့အလေ marry my husband ကြည့်ပြီးရနောက်မှမှတည်လာခဲ့ရပါ့။အဲ့စားခါမှာမင်းသမီးကဘယ်လိုပြောလဲဆို။သူကြုံရမဲ့ကံကြမ္မာကိုရှောင်လွှဲနေလို့မရဘူး။အဲ့ကံကြမ္မာအသုံးနောက်ကိုလိုက်လာမှာပဲ။ဒါကိုလက်ခံပြီးတော့ရင်ဆိုင်ပြီးကြောဖြတ်လိုက်မှသူရမယ်ပေါ့။ဘယ်လိုပဲဖြစ်လာလားအရင်ဆုံးလက်ခံနိုင်မှရမယ်။ညာတော့ပြန်အလေတို့ကတခုခုလောက်ခံနေဆိုရင်ဒါကိုလက်မခံနိုင်မဲနဲ့တခြားဟာတွေရှောက်လုံးနေရပေါ့။ဒါပါတော့အလေတို့စိတ်ညစ်စရာရှိရပဲထား။စိတ်ညစ်စရာရှိရဆိုရင်အလေတို့ကဒါကိုမဖြေရှင်းမဲနဲ့အပြောင်းလဲအနေနဲ့အဖျော်ယမကာတွေတခုတောက်လိုက်တာမျိုးစိတ်အပြောင်းလဲလုပ်ကြရပေါ့နော်။ဒါပေမဲ့ပြဿနာဆိုတာကလက်ခံပြီးတော့တကယ်ဖြေရှင်းမှပြီးမှာပေါ့။နောက်တစ်ချက်ကအလေတိလာတော့အခြေရေးနဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်။ဒီအခြေရေးအကြံပေးချက်ကတော့ main ကလေးရဲ့အတွက်ပါ။အလေငယ်ငယ်တုန်းကရေးစားထားတယ်ဆိုရင်ဘယ်လိုမျိုးထားလိုက်တာလဲဆိုတော့ရေးစားတယောက်လေးထားဖို့သူရှိအောင်ငါထားလိုက်ပါမယ်အဲ့လိုမျိုးစိတ်နဲ့ထားရပေါ့နော်။ဒါပေမဲ့ရေးရှင်းမှဆိုတဲ့အခါဘယ်လိုဖြစ်လာလဲဆိုတော့ကိုကရေးစားထားလိုက်တယ်ဆိုရင်တော့အဲ့ဒီတွဲတဲ့ရေးစားကိုအလေတော့တန်ရုံးစင်တွဲသွားတယ်ကြာလာပြီဆိုရင်ပြောရင်တချို့တွေကြတော့ချက်ပုတ်ခတ်တာရှိရပေါ့နော်။တွဲပေါ်ယူရတဲ့အခါကျရင်ကိုကိုတွဲတဲ့ကောင်လေးတောင်မဟုတ်ကောင်မလေးကကိုကိုကိုအမြဲတမ်းတိုးတက်အောင်စူးစမ်းနေလားလေးလာနေလားပြောရရင်ကိုယ်ကျန်းမာရေးခရုစိုက်တဲ့သူလားကို့အပေါ် emotional support ပေးနိုင်တဲ့သူလားစူးစမ်းခြင်းသိရှိလားအဲ့လိုမျိုးလေးတွေကိုစဉ်းစားပြီးတော့ရွေးပါလို့လည်းအကြံပေးချင်ပါတယ်နောက်တစ်ချက်အနေနဲ့တော့ကိုကဝင်ငွေရှိလာခဲ့ပြီဆိုရင်အဲ့ဒီဝင်ငွေကိုတနည်းနည်းနဲ့ရင်းနှီးမြှုပ်နှံဖို့ပါအဲ့လိုအနေနဲ့တော့အခုလက်ရှိကိုလုံးနိုင်နေရင်းနှီးမြှုပ်နှံမှုတွေကစာအုပ်ဝယ်တာရေရွှေဝယ်တာရေပတ်စံဆိုးတာရေပါပတ်စံဆိုးတာနဲ့ပတ်သက်ရင်တော့အော်လက်ကဘန်မှာပတ်စံဆိုးဖြစ်တယ်ပေါ့နော်အဲ့ဘန်ဒီထဲမှာမှာအော်လက်ယူမဘန်မှာယူပြီးတော့ဆိုးဖြစ်ပါတယ်ဘာလို့အော်လက်ယူမဘန်ကိုယူဖြစ်တာလဲဆိုတော့ဘန်ကနှစ်ပေါင်း30ကျော်အခိုင်မှာယက်တီခဲ့တဲ့တက်တန်းရှိရာကြောင့်ညွန်ကြီးရတယ်စိတ်ချရတဲ့ဘန်လည်းဖြစ်တယ်ဝင်ဆောင်မှုလည်းတော်တော်လေးကိုမြန်တဲ့အထက်ပါတယ်လို့ပြောလို့ရတယ်အော်လက်ဆိုရင်ဘန်မှာအကောင့်တောင်းပြန်တော့ဆို15မိနစ်လောက်ပဲစောင့်ရတယ်ချက်ချင်းရတယ်နောက်ထပ်ယူမဘန်မှာဆိုးဖြစ်တဲ့အကြောင်းရင်းကစိတ်ငုံဝင်မောဆိုတဲ့ရှိလို့ပါဒီ save more win more အစီအစဉ်ကဘယ်လိုမျိုးလဲဆိုတော့3သိန်းစဆုလိုက်ရုံနဲ့လာစဉ် cashback ဆုတွေနဲ့ဘန်ကောက်မှာ shopping ထွက်နိုင်မဲ့ grand prize ဆုတွေကိုပါရနိုင်တဲ့အစီအစဉ်မျိုးပါဒီကန်2ဆုအစီအစဉ်မှာပါခြင်းနဲ့ဆိုရင်ယူမဘန်မှာတော့ပြီးတော့ flexi saving account ဖွင့်ပို့လိုပါတယ် saving account ဖွင့်ပြီးရတယ်3သိန်းစဆုရမှာပါငွေကြေး3သိန်းကို flexi saving နဲ့ဆုလို့9ရက်ပြည့်ရတယ်ကန်ဆန်းခွင့်တစ်ချိန်ရမှာပါပြောရရင်ရက်ကြာကြာဆုလို့နေကန်ဆန်းခွင့်များများရလေးဖြစ်မှာပါပြန်ပြီးတော့နားလည်အောင်ပြောရမယ်ဆိုရင်ဒီ flexi saving account ထဲမှာ3သိန်းစဆုလိုက်တာနဲ့ကန်ဆန်းခွင့်တစ်ချိန်ရပြီးတော့အငွေထပ်တိုးလာတာနဲ့ကန်ဆန်းခွင့်မှာထပ်တိုးလာမှာပါပေးမဲ့စုတွေကလည်းအော်လီကုနာပြောတော့အများကြီးဆိုတော့ကို့မှာပေါက်နိုင်ချေအခွင့်အရေးအများကြီးရှိပါတယ်ပြီးတော့3သိန်းဆိုတဲ့ပမာဏကအော်လီတိုလူငယ်တွေအတွက်
စားစုနိုင်တဲ့ပမာဏလို့ olive tin နဲ့ olive ကိုရိုင်းနဲ့ဒီစုတဲ့အစီအစဉ်ထဲမှာပါထားတဲ့ခါကြတော့ပောက်တဲ့ဝင်နာရီထဲမှာပါခြင်းပါတယ်3သိန်းစားစုလိုက်တာနဲ့ဒီကန်တူးစုအစီအစဉ်မှာပါလို့ရတယ်လို့ကိုမလည်းပတ်စံစုတဲ့အလေးချင်းဖြုတ်အောင်ပေါ့နော်ဒိတ်စိတ်ကတော့ olive ပြထားတယ်ဒီမှပန်မှာ website မှာသွားပြီးကြည့်လို့ရပါတယ် post link ကိုလည်း olive tv ရောအောက်မှာ link ချပေးထားမယ်ကိုကတကယ်လို့ကြည့်လိုက်လို့စိတ်ဝင်စားရဆိုရင်တခါတည်းဝင်ပါလိုက်လို့ရပါတော့နော်နောက်တစ်ချက်အနေနဲ့တော့အချိန်တိုင်းမှာနေထိုင်မှုပါ olive တို့ရဲ့ငယ်ရွယ်မှုပါဘဝမှာတခါပဲရနိုင်တာအကျိုးရဆိုအသက်30ရောက်ခန့်နီးဆိုရင်ပန်းနေဖြစ်ကြရပေါ့နော်အလေကိုရိုင်းလည်းအလိုပဲအကို29ပြည်ရဒါပေမဲ့30ပြင်ဘလို့လဲဆိုပြီးတော့အလေရဲ့အကိုရင်းအမတွေကိုမေးပြီးနေပေါ့အဲ့တော့ငယ်တဲ့အချိန်မှာကိုလုံးချင်တာတွေကိုလုပ်ပြအချိန်တိုင်းမှာနေထိုင်ပြီးတော့ဘဝကိုကောင်းကောင်းပြတ်သန်းပေါ့နော်ကိုယ့်ရဲ့ငယ်ရတဲ့အချိန်မှာတခြားလူတွေနှိုင်းရှင်နေမဲ့အစားအလေတို့ကိုလုံးနိုင်တာလို့ပေါ့နော်အဲ့လိုမျိုးနှိုင်းရှင်ပြီးတော့စိတ်မကောင်းဖြစ်မနာလို့ဖြစ်နေကိုယ့်အချိန်ကုန်တာပဲရှိတယ်ဒီလိုအချိန်မှာကိုဘာတွေလုပ်ချင်လဲကိုဘယ်တွေကိုခီးသွားချင်လဲကိုဘလို့အရာတွေဖြစ်အောင်လုပ်ခြင်းလေအဲ့ဒီဟာတွေဖြစ်အောင်လုပ်အခုအချိန်အသက်ဘယ်ရွယ်ပဲဖြစ်ဖြစ်ပေါ့နော်အသက်20ပဲဖြစ်ဖြစ်25ပဲဖြစ်ဖြစ်18ပဲဖြစ်ဖြစ်19ပဲဖြစ်ဖြစ်အချိန်တိုင်းမှာနေထိုင်မှာရှေးလျှောက်လဲရောလဲအသက်ဘယ်လောက်ပဲဖြစ်ဖြစ်ဒီတော့အမှတ်တရဗီဒီယိုတွေလေးလုပ်ဖို့စိတ်ကူးရှိပါတယ်အလင်းနဲ့ထပ်ပြီးတော့ဒီမျက်နှာကြီးကိုထပ်ပြီးတော့တွေ့ကြတယ်ဆိုရင်တော့အလင်းရဲ့ YouTube Channel နဲ့ Facebook Page ကို Subscribe Follow လုပ်ပေးထားပါဒီဗီဒီယိုသဘောကျရင်ဆိုရင် Like and Share လုပ်ပေးတော့ပါအောင်နော်အားလုံးတတ်တာ